ตองเว้ยซิมาเวยยิ้มได้ไม่ไปถ่าดอตองได้คนน่ะตองเว้ย
ไปจ้ามาเนาะป้าเส้นไม่ซ่ายามั้ยชิงต้องได้คนละตองกวยบางตาลีมะม่าชั่วๆตั้นๆนี่รอเฉ็ดเสียเลยอยู่เลยอแยงละเลยตาลีนี่ဟုတ်တယ်လေးလေးဒါစပင်နဲ့လေးနေเนาะဟုတ်တယ်ထင်တာပဲသမီးကမားပြီတော့ကောင်းဝေးသေးဝေးထားခတ်တာအပ၄သိန်းပေးလိုက်တာမဟုတ်လားမားချောရတော့နော်မမချောချောရတော့အကွာ second man နေဖြစ်လို့ပါရှင် second man နေဖြစ်လို့ပါကျွန်တော်ဆိုလည်းရောင်းမေးရဲ့ကျဲလို့လည်းလူရောင်းလီလီမန်လေးနောက်ကျတော့လားလီလီရဲ့မန်လေးကဲပြတ်ဆူချောရောင်းတယ်အေးပါအေးပါပျော်တော့ပါအမဆိုင်မှတ်တယ်စပင်နဲ့လေးပါဓမ္မအထဲမှာအစီမြုပ်တွေပါပြီမယ်မျက်နှာရှင်းရှင်းလေးချစ်တော်တော်လေးလာတယ်ဒီနေ့တော့ရပါတယ်တော်တော်လာတယ်ချောကြီးကျွန်တော်ဒီတိုင်းပဲထုတ်ရအောင်ပေးလိုက်တာနှစ်ကလန်းနဲ့45ဒါလေးကတသိန်းနော်အဲဒါလေးကနည်းနည်းလေးတော့ညှိတယ်ဒါပေမဲ့မျက်နှာရှင်းနေဒါလေးရမ်းလာတသိန်းပေးလိုက်ကလေးလေးမမီးနေပါအချစ်ပါရှိအောင်ပြလေအဲ့ကိုမေးပေးနေရကိုတထိုင်ကိုမေးပေးနေရအဲ့ဒါလေးကလေနှစ်ကလက်ကြော်တယ်ကိုမေးပေးနေရနော်မေးပေးနေတယ်ပစ္စည်းလေးအောင်မေးမယ်နော်55ပိုင်မှာရှိဒါလေးက၅တောင်းမယ်ယူနော်နီလာဝါလေးရှိလားတဲ့နီလာဝါရှိလားချစ်ဥတ်တပြားဒါလေးကြိုင် U5 ပါနော်55ပိုင်းရှိပါတယ်ဒါလေးကဝင်းဝင်းကြိုက်တယ်ဆိုတော့အနီချာခိုင်းတော့နော်နီလာလေးဒါလေးကြိုင်55တန်း55ပိုင်း 0.45 ပါရှင်ချစ်စရာလေး5တန်းမရမယ်နော်ချစ်တော်လေးလို့ဝင်းဝင်းလာတယ်ချစ်စရာလေးညောင်းလေးဒါလေးလာတယ်နော်စားလေးနေရစီမကတော့အတဘိုးတွေပြောနေအောင်
ခောက်ကဟာဒါလေးငါတောင်းရတယ်နော်ချစ်တော်လေးတို့ရေဒါလေးငါတောင်းရပါတယ်ကြိုက်ပြောပြီးနော်ချစ်ချူလေးလာပါချစ်စင်ဟိုင်းစလေးတွေဟိုင်းမမမရေလွမ်းနေတယ်မတင်တဲ့ဒါလေးအဲ့မရှိကျွန်တော်ဝီစီလီမဝဲကျင်ပေးစဖိုင်ရလေးရမမေနော်ဖလာရမဟာတမီရမထုံးလေသတိခွဲရမလားသတိခွဲရမလားတိခွဲရမအဲ့ဒါလေးဘမတင်ဒီငါတောင်းရေးပေးလိုက်နော်နီလာဘူးလေးဟုတ်ကဲ့ပါမယင်ကျေးဇူးပါဟုတ်ဒါလေးကလေတသိန်းခွဲဆိုရောင်းမယ်လေကိုတန်းထိုင်တာလေးယူလိုက်နော်တသိန်းခွဲဒါလေးတသိန်းခွဲရမ်းလာတယ်ကိုရင်စပင်နေနော်ဖရဲဥဆိုမကြိုက်ဟုတ်ကဲ့ပလားခဏအမကြည့်လိုက်မဟုတ်ပါရှင်ဖရဲဥလေးတွေတော့ပါ20ကျင်ဟမ်ဖာတင်ကျင်နေနေအောင်ပေါ့ပေါ့တာလေစပင်နေတာဖေးဦးလားတလေးပါဖေးဦးလည်းတူတလားလို့တော့စပင်နေစရာကလတ်ချင်းဘလောက်လောက်ရှိမလဲ၃ကလတ်ပဲလောက်ရှိမှာနော်အာစပင်နေမဟုတ်လားဖေးဦးအခုတော့ဖေးဦးနော်ကိုတန်းထိုင်ကိုတော့ဖေးဦးပါရှင်ဒီမလေးစပင်နေတဲ့နေရာကလာလေးလာလို့နှစ်ကလတ်40ပဲရှိတော့ကိုဝိတ်ချင်းပော့တယ်လေဖေးဦးပါဒါလေးကဖေးဦးတဲ့တသိမ့်ပြောင်းဝယ်ပေးမယ်တသိန်းခွဲဆိုမကြိုက်စပင်နေတယ်နိစပင်နေပေါ်ချောင်ရလားဟုတ်ပစ်စဖိုင်ယာလီဒါလေး35တင်းရောင်းမှာနော်ချစ်တော်လေးတို့ရေ35တင်းရောင်းမှာရှင်ဒါလေးလေးလာလို့တိုက်ပြီးနေရကွာတကယ်လည်း65ရှိပါတယ်နော်ပစ်စဖိုင်ယာပါရှင်ကဲလေး35တင်းရောင်းပါလေကြိုင်ပြောပြီးနော်ချစ်တော်လေးတအားလာရတာလေအစီရှာလေးတစ်ချက်ရှိလို့အထဲမှာလေအာမဝေကလာကြတယ်ဒါလေးက35တိုင်းရောင်းပါပြပေးမယ်နော်ဟယ်လိုမဝေဟယ်လိုချစ်မရေမင်္ဂလာပါရှင်အစီရှာလေးပစ္စည်းလေးရှိတာအထဲမှာလေဒါမဲ့လာတယ်ဝေလို့ရတယ်နော်ဒါလေးကအစီရှာလေးဒီမှာတိုက်ဒီအသေးလေးတစ်ချက်ရှိရဒါမဲ့မီးတေချာလေးထိုးချီမမြင်ရတာဒီတိုင်းဆိုမမြင်အောင်နော်ဒါလေး35တိုင်းမှာရှင်းဟယ်လိုပါမမရေဟယ်လိုပါရှင်းကိုဘလောက်လဲရှင်းဆောက်မတောင်းနဲ့ကြောက်ကမလာပဲနဲ့ဟုတ်တယ်ဒီဘိတ်ပိတ်တောင်းလားဒါလေးစပင်တယ်လေ3တိုင်းလို့လည်းမရအောင်ရအောင်လေဒါလေးကြိုင်35တိုင်းပြောပြီးနော်ချစ်တော်လေးတို့ရေတိုင်30နဲ့မှတသိန်းခွဲပေးလိုက်ပြီနော်မရအောင်30နဲ့မှတသိန်းခွဲ30အငိမ့်ပေးလိုက်ပြီမရအောင်35တိုင်းကမရမရအောင်နဲ့35တိုင်းမရမရအောင်ကြောက်လေးလောက်လို့တိုက်ပြီရတကလည်း65ဆူဆိုးကတော့30အထိပဲပေးလိုက်တော့ဟာဒါမဲ့တခြားကြောက်လေးနဲ့ရှင်ရှင်ရင်းနဲ့ဆိုလေဒီကြောက်လေးကလာလို့ပြန်ခေါ်ပြီးမှပြန်တိုက်ပြီရနော်ချစ်တော်လေးဒါလေးကြိုင်35တိုင်းယူပါရှင်30နဲ့တသိန်းခွဲပေးလိုက်ပါတယ်မရပါဘူးနော်30တိခွဲချီကိုရောက်သွားပြီချွန်းမကနည်းနည်းတောစာလေးရှိရတော့ဒီမှာချွန်းလေးမှတက်စက်မမတကလက်နဲ့65 1.65 မမ1.65 ပါမမကြီးတကလက်နဲ့65မှာပင်းစဖိုင်ရလေးတော်တော်လေးလာရမိုင်း165နော်မမဒီနေ့65ပါရှင်။ဒါလေးစင်ပြန်ပြောပြင်တော့ချစ်တော်လေးတို့30တသိန်းခွဲပေးလိုက်ပါပြီမရပါဘူးရှင်35တိမရမရအောင်ဝယ်လို့ရတယ်အဲ့ဒါလေးကရဲလာလို့မမအနီးထုံးလေးဒါလေးကဘယ်လောက်လဲဒီတို့ကငါတင်သေးတယ်ချစ်တော်စီးလေးလာတယ်ချစ်ကလေးရောက်ပြီတော့မနေ့ကရေးပေးတာဘယ်လားလေးရမလို့ချစ်လို့မတော်လို့ရလားစီရောညီမတာလီကျိုင်တသိန်းစီယူနော်ဆယ်လုံးစီလောက်ရှိမှာနော်ချက်ဆယ်လုံးစီလောက်ရှိပါမယ်အကလာလီအကြတော့ပင်ကီရန်နဲ့ရန်နဲ့ယောနီရနော်ပင်ကီရန်နဲ့ရန်နဲ့ယောနီပါတယ်ရှင့်ချက်နိုင်လားတသိန်းစီလောက်လောက်လောက်ပြန်
ေးတွေပိုက်တယ်နော်ကတိနေနေလို့လေအချစ်သုံးသိခွဲအောင်မရအောင်ဟုတ်တယ်မော၃ရက်တောင်လာမှဆိုကျွန်တော်တို့ပြင်းနေရမှာလေချစ်စရာလေးဒါလေးကြိုင်တဲ့ကလက်ကိုတသိန်းယူနော်ချစ်တော်လေးအချစ်ကလက်ချင်ဘယ်လောက်ရှိအောင်တာမမမီခေစဝန်နီလာဆောင်လေးကီကီနီလာဆောင်လေးရလေးပြပေးမယ်နော်အဲ့ဒါလေးအရန်လာတယ်သိန်း150လောက်ဆိုဖြစ်မယ်ထင်တယ်ပြန်90ပေးတယ်ခေစဝန်နီလာဆောင်လေးလေးကဒါလေးကြိုင်တဲ့ကလက်ကိုတသိန်းမှရှင်ပေးပေးမယ်နော်36ကလပ်ဆို3ကလပ်ခွဲပြင်းမြခါနဲ့လိမ်မော် please ဟုတ်မမပြပေးမယ်ခါနဲ့လိမ်မော်လေးပြပေးမယ်တော့မပြပေးပါမယ်ခါနဲ့လိမ်မော်လေးအမတပွင့်ကို10တိန်းနဲ့ဒါလီယာတပွင့်ကို10တိန်းနဲ့မမအာဒါလီယာ3ကလပ်ကျော်တယ်မနပွင့်ကို5ကလပ်နဲ့80တပွင့်ကို10တိန်းရောင်းပါတယ်မစီးစစ်လိုက်တာဟောလေး10တိန်းကတော့မရမရအောင်နဲ့မမတနေ့ကပီဂျီတိုက်ဝယ်တဲ့အကိုရဲ့ကြောက်ပဲ။သူကတစ်ခါလည်းပဲဈေးကထည့်ပေးလိုက်တာမလျှော့တော့ဘူး။အဲ့လိုနဲ့ဝယ်။ဈေးကမရမရောင်းထည့်ပေးလိုက်တော့ကြာအဲ့လိုဖြစ်နေတယ်။တပွင့်ဆယ်တန်းရောင်းမယ်နော်မမ။၃ကလပ်နဲ့၃ကလပ်ကိုနည်းနည်းလေးစွန်းနေတာလေးလာတယ်မ။ဒီဟာလေးကတော့နည်းနည်းမှန်ပေါက်တယ်မ။ဒီဘက်ကလိမ်မော်လေးပို့လာတယ်။ပုံပွင့်လေးနော်။ဒါလေးကြိုင်ပြောပြနော်မမ။နောက်ထပ်ကီကီကိုပြပေးမယ်။ကီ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 ။ဒီနောက်ပွင့်လေးက350လောက်ဆိုဟိုဖြစ်နိုင်မယ်ဒါပေမဲ့190ပွင့်ကျွန်တော်မေးပေးမယ်နော်130လောက်ဆိုမေးပေးကြည့်မယ်ရှင်190ပေးလိုက်တယ်မရအောင်နော်ဒါလေးကမမအစ်ကျူလိုက်ပေးဟာလေးပြောရလဲမသိနော်မမကိုခါနဲ့လေရတော့3ကလပ်ပွင့်နော်ပါ3ကလပ်ကို9ပွင့်မယ်ဆိုနေမမမမမဝေးဒါလေးက3ကလပ်ကို9ပွင့်ဆုံးပါတယ်ရှင်စေတန်ရောက်มาပါမမကြီးနီလာလေးอ่ะอิจุลัยဒီနီလာလေး2ปွင့်ကจ้าတော့บาบลาชาคิกิဒီနီလာလေး2ปွင့်က4กละจ่อเลยชิคิดนี่ก็ได้4 3 5ชิ4กละเนี่ย35เนาะอ๋อ25 sorry 4กละเนี่ย25บาชิไอ้ติชูอ่ะแบบนี้อ่ะ4กละเนี่ย25บา2ปွင့်ကိုလေနှစ်ကလေးနေเนาะအပြင်မှာအရည်လေးတစ်ပတ်ချရမယ်နော်အချို့ဖုန်းထဲထက်အရည်လေးတစ်ပတ်ချပါတယ်ဒီလိုလေးတွဲလို့ရလာမှာနော်အကုန်လုံးတွဲလိုက်အတန်လေးပစ်စဖိုင်ယာလေးတွေကိုတွဲလိုက်ထားလိုက်တာချို့ကျေးဇူးပါမမကြီးကျေးဇူးများအိုက်တင်နေနော်မဝီကျေးဇူးများအိုက်တင်ပါရှင့်လာရမှာဒါလေးကပွန့်ပွန့်လေးဒါလေးကကြတော့မှန်ပေါက်နေလို့လीနော်လေးဆက်ပေးကျေးဇူးတော့ချစ်မရေကျေးဇူးပါရှင်ဒါလီယာကီကီဒီမှာနော်ဒါလီနပွင့်က130လောက်ဆိုအမကြီးပေးကြည့်မယ်မေးပေးမယ်သူကတော့150ယောက်ကိုလုံးဝမေးအောင်လေထိုက်ထိုက်လုပ်ပြီးသွားရည်ဒါလီယာလေဒီနပွင့်လေးကဒါလီလာတယ်ချစ်ဒီတပွင့်လေးကတန်တန်လေးအရန်လာတယ်အော်အီမမအီဝါလေကလတ်ချိန်ကကြတော့ပျောက်စိမ့်လေးကမမအီအေကလပ်ချိန်က36ကလပ်နော်3ကလပ်ခွဲပါရှင့်ပြင်းမြ3ကလပ်ခွဲစိုက်လေးတသိန်းစီးဆိုမေးပေးမယ်နော်ပြင်းမြ3ခွဲစိုက်လေးဒီပါသူကရွှင်ရွှင်နဲ့တန်တန်လေးတွေရွှင်ရွှင်ပွန့်ပွန့်လေးတွေမလို့လीနော်ချိုပြီးတော့ရွှင်ရွှင်ပွန့်ပွန့်လေးတွေ36ကလပ်ကိုတသိန်းစီးဆိုမေးပေးပါမယ်ရှင့်
ရှင်130ဆိုပေးပါမယ်လောက်လိုက်တော့ကျွန်တော်ကျွေးနေရောတူတူနာတော့မလာလေးဝယ်ရမလားတဲ့ပစ်စဖိုင်ရလေးလေလာလာပဲ35တရားကဲနောက်ထပ်ပါပြရမလဲစစ်တော်လေးတို့ရေကိုပွင့်ကိုကိုပွင့်ကိုငါကလက်ငါမူကိုပွင့်ကိုငါကလက်ငါမူလေးတွေပါနော်စစ်တော်လေးတို့ရင်တင်းတရတောင်းပါတယ်ရှင်အရင်လေးတွေကပင့်ကစ်သွားမယ်နော်အရင်ကပင့်ကစ်ရက်သွားပါမယ်ရှင်ပင့်ကစ်သွားပါမယ်နည်းနည်းလေးပြောင်းဝေးလေးတွေနည်းနည်းရှိရဲ့တန့်ကုန်လေးကောင်းနေရှင်20ရလား20တောင်းဝေးဒီတင်းစီစက်အတဲပန်းဆောင်ကြီးရရှိလို့ရှိဟုတ်တလေးကျိုင်း20ရူဒီဒီလာရမှာ20တအားပါတော့တိန်ခု20နီနီမားတယ်စစ်တော်လေးတို့20ပေးလိုက်တာတန်တန်လေးမလို့လေးလေးတိန်စီကြမှာနော်ဒါပေမဲ့သူကခရမ်းနည်းနည်းလေးဟာပြလို့လေးကြောင်လေစီမကတင်ခွန်းနဲ့ဆိုတကယ်လက်ကိုပြောင်းအာ15တိန်းဟုတ်တယ်15လေးလေး60ဆိုတော့15တိန်းစီချစ်တယ်15တိန်းစီဆိုပင်ကီရော့အထက်အရင်နီးတာလေးရလေပြောင်းစင်းရဘယ်လောက်လဲချစ်တာတခုမှလည်းမတည့်ဘူးချစ်တော်လေးတခုလောက်တည့်ချစ်ဒါဘယ်လောက်စီးလဲစီခေါ်တယ်နော်တာအများကြီးတောင်းပေါ့ချစ်ကလေးအေးမရှိပါရှိရကောင်းကောင်းမရောက်ခိုင်းစိတ်နေတာဟမ်ဒီတော့ရောက်ခိုင်းဘယ်လောက်လာလဲ1000ပဲလာအေးလေအဲ့ဖိတ်ဖိတ်မှာငါဖိတ်ထည့်လိုက်ကြအောင်ရတာချောင်းနေဟုတ်တယ်ကျွန်တော်ကြာတည်းအဲ့ဆိုကဆက်မတိုက်တဲ့တော့လေရောင်းမလာ1000ပဲစိတ်တိုက်ပေးမယ်အမေနေဥစားနည်းနည်းလေးတော့ကတင်လေးလိုရယ်နော်အမေလာရဲကြောင့်စတော်လေးတို့ရလာလေးကျရင်တကယ်ကို1000ဝန်းစီတိုက်ပေးမယ်နော်ကလတ်150ရှိရယ်ခွဲယူလို့ရပါတယ်ရှင်ခွဲယူလို့ရပါတယ်တိုက်ရမှာ1000ခွဲမရဘူးဘောရောဘယ်ချပါရှိလဲရှစ်ပွင့်တက်တယ်စေအမရောအရန်ကွာနေလို့တော့ကြော်လိုက်တယ်ချစ်တော်လေးပင်းဆက်ကတင်တန်တန်စပင်နေလေးရပြပါမဟိပင်းဆက်ကတင်တော့မရှိဘူးကုရှင်လေးတွေရှိတယ်ချစ်ကလေးလားကုရှင်လေးတွေပြပေးမယ်ဒီနီလာလေးဘယ်လောက်လဲအညီလေးကလာလာတော့လို့ဒါဘုရားလည်းမဟာချစ်ကလေးလုံးနဲ့ဒီပါလေးတာညော်လေးဟာလားကြောက်ရှင်ထားတော့တယ်ကျွန်တော်ပေါက်ပြထားရတာဒါလေးမရဘူးရောရအောင်ကျွန်တော်မချဒါလေးကပတ်သိမ်းထားလိုက်တော့ဟိုပါလေနောက်ထပ်ဟိုပါပြပေးအောင်လို့ဆီအလေးမချောင်းမသိမလာလို့လေဒီဟာလေးအသေးလေးရောအဲ့လားလေးမရှိဘူးလားမသာလို့မချမပွင့်ဘူးလေအလေးရောကလတ်မတင်တင်အေးရဘယ်ဟာလေးကိုကလတ်ပြောအမပြလိုက်တဲ့ဟာပဲအမကလတ်ချိန်လေးကဒါလေးတွေလားမရင်ဒီမလေးဒါတပွင့်စီမလားဒီလာလေးဘယ်လောက်လဲဒီလာလေးမ300လောက်ပဲမမပြောင်းအောင်စေးကိုပြောလာမတင်နေအဲ့ဒါပဲပြတယ်ပြောင်းအောင်စေးကိုပြောလာမမကြီး1000ခွဲစီရလည်းမရအောင်ဆိုတာနဲ့မတိုက်တော့တာချင်မရအစီရှာလေးတစ်ချက်ရှိရဲ့ချစ်တော်လေးစဖိုင်းကဒါလေးလားမမဟုတ်စဖိုင်းကဇုံလေးကိုပြောလာမဇုံလေးကိုပြောလာဒါလေးပြောလာရှင်ဒါအစီရှာလေးတစ်ချက်ရှိကလာလေးကခဏနှစ်ပွင့်ရတဲ့20ပေးရတဲ့ပူလာတယ်နော်နကလနဲ့35နကလနဲ့35 2x35 double
sɛ na kɛlɛ ne lisɛ si yɛ ma tɛi lisɛ bi la de nɔ tɛ yaw me aw rɛ ne lisɛ o tɛi lisɛ bi la de ma wa re diidi apoi li rɛ rɔ twadɛ tamɛ asii shaali tɛ kyɛ si yɛ lisɛ bi la bi ma yɛ set her like the dog will away, ma. La like that. Be like that, ma. They lose it, be like that. They are out of me, ma. The little dog, Malay, took the lady. Ma, she got up when Nila leave, ya be me, no, ma. That's all you, Biola, ma. She and Nila, ya, don't you, she do, ma, you, ya be me. Sit up, lawyer, ma. solo no dalia nena machine uma nena machine uli no ma wi dalia ro chole me no nyala ani lia bla le glili ani lia ma ka wa no dalio la wa ya la wa ya pa si shi bi ola le kuna se la ma na kala ne te se koi ne ma aze yo bete aso ma se do le no gele o is da miru le mo ni ma se ko ana che shi ani ne ne ko so ru le na jesu ba ma yi jesu ba shi lise ya la lise ko le kuna se mira o ma ka le ya o me ya o ma sai no ba de lise Cheshire Lurik. One Cheshire Lupo machine or Layere, Poliga, Chow tables and Mirror. They say, Time by Chisu Bashe. Okay, Ba, Chisu Ba. Yeah.
里外头来，东山阿对面养嘛。哦，七七啊。七七，我在东山阿养，我在阿拉，生活养了就还对面养了，我家里在养了嘛。七大不了嘞，阿弟。东山阿对养嘛，哎呀，东山来谁呀？东山阿对有点来了，就在阿拉嘞，七七来现金嘞。现金干的不多哎。收没有，这弄的阿布拉。他都是。我地位超在了。都是这地位比的，都是这地位比来比没有，他没有。其实我哪里不了嘞？你们那边为什么来的？收没有嘞？一收没有，未来的就都是阿弟的养。那得记住的。嗯。都是阿弟。全部被东山阿弟呀，东山阿弟一块 BB 都没要，东山阿没要没要。都不能进来吗？对了对了，东山阿没要。我来，我来进来，进来进来。在进来进来，我们进。这个里头还是要要。兜里。这阿拉这兜里有啥哩？卡拉热炒面咯。不然面上里有卡拉哩热炒面，都嘛春节里春里奶奶包了。送出来就，东山阿没啊没啊，就那么标回了，不嘛标入来，把我标嘛，不摘嘛尾啊嘛喏。收购你的债嘛，叫人嘛。东山呀啦，东山。你还没写。老尾啊嘛，去。李生，李生，我嘛这个人呢，阿生阿写嘛，这个人呢，阿生阿写啦的嘛，不背的嘛。等困难谁拉他？就俺弟谁的表？等困难谁拉他？比的妈妈伊，这个人呢，俺是俺白媳妇的妈妈的你，我哩等你再比来点心。那的嘛，从哥哥表嘛交流的。对的。嘛是呀，要不的，老要不的。东升啊。那是不要不的。这句爷爷被东升里听了没有？没有。没有。今老婆嘛表得不？谁知道有哩没有？几笔多啊？一笔多，笔多都笔啦。等那钱还少点了呀？起码搞一堆困难谁笔他？第一次要加一点吗？哦，要不要不来着咯？我领人家啥物事？哎呀，东升啊，没有没有，那去叫个阿拉路的。起码那几几单的嘛，几张几百五，阿妈喂了喂，起码要回来要回来，阿妈别买送公寓价吧，叫人。走呀嘞，老大你走回来回来。好的，突然间嘞。突然间不大。这老路还不会嘛？等公交呢。妈呀，别嘛，送公寓价嘛，交下来。价吧。交单那边的来打了。这老路还不会贵呢，那就这。没事吧呀？送礼呢？送礼了路呀？这到礼路耶？那就还不了呀嘛？行啊，都给他们交。还有钱。妈不好意思，今朝那冒油的，不会今朝油的。风扇还养嘛的，今朝的，今朝还不等的。养没吧？养没吧？俺们妈没啥事干，都在等待过呀。今朝你罗哪里站？这边有这个人呢，超市空，这这个人呢，超市安呢。你超市安哪里走呀？都阿边呢？咱们今朝路提拔干的内部回来了就，提拔干的内里路嘛。那个勒什么嘞？那里要。sorry 假的，啊，我一出来都是阿弟阿丽妈妈一出来，哇，第一杯是发芽的表啦啦，他里有表啦嘛伊，都是阿弟，好少哩，奶奶阿婆溜溜哩，他里都是阿弟过来比来比没有嘛，都是阿弟阿没有没有，我走路有他。
လိုက်တာပါရှင်35တင်းရဒါလေးကိုပြောတာလားရှင်နှစ်ပွင့်ရမရအောင်တော့မှနှစ်ပွင့်ဆိုရင်သိန်း80မှရပါတယ် right side ပူလာတယ်ဟုတ်တယ်မမ right side ကပူလာတယ်အဲ့တည်းပြောရတော့ကျွန်တော်ပြောညာဘက်ကပူလာတာဟုတ်တယ်ကျချင်းပြန်ပြီးလုံးပြပြတာဒီ right ကိုပြန်ပြောင်းလိုက်ဟုတ်တယ်အဲ့ဒါလေး35တင်းရပါမယ်နော်29တင်းနောက်တစ်ပါးပြပေးရမှလည်းချီအလေးဘလောက်လဲဘာဒီ35ဆက်ပြီးတော့ချီတယ်နော်ချီချီရတယ်ရအဲ့တည်းယူရင်တော့မရအောင်တော့အချို့ကျွန်တော်စီးပေးနေတယ်ဟုတ်ဘူးပါလေပြောထားတယ်တော့လာတော့ဟုတ်ပြီကောဒါလေးဘလောက်လဲဟိုအဲ့တည်းကြတော့ဝါလူပူပြီးဦးစားပေးရတယ်နော်30အောင်ရလာချင်း80 30အောင်ရလာရှင်ချိုးရလေးချင်းရေ7တိတ်ဝင်မယ်ချင်းပြီးပြီလေးဘယ်လောက်ဝင်ရမလဲ30လောက်ဆက်ပြီးပါအချိုးရ30ပြီးပြီလေးချင်း7တိတ်မိလိုက်လေး7မင်းနဲ့ဆိုတဲ့သွားမှာချင်း20မိပါလား20ကျောက်ဆန်းလေးတွေဘယ်လောက်လဲမအဲ့ဒါ20ပါ5တယောက်ရလား5တယောက်ဒါလေး20လေးထားဆက်သိမ့်ကြိုက်တယ်ကျေဆုံးအချစ်ဆုံးလေးဟောက်မှာသူကြည့်မယ်35ရောင်းလား20ခွန်ပေးတယ်အဲ့တပွင့်လေးကိုလေကျွန်တော်30 30တသိန်းခွဲပေးလိုက်တယ်အဲ့တပွင့်လေးကိုမရတာ35မှရောင်းမှာတော့ကြည့်လားဟိုဘက်က35ဆို80လောက်မှရမှာချစ်ရေဆုံးလေးရလေဘယ်တော့မကြိုက်ဘူးလှလှလှပါတယ်စီးနေဘယ်လောက်လဲချစ်စဲလာတော့လာစိတ်မကဲဘူးအဲ့လိုမျိုးအရှင်ဒီနေ့ပွဲဘယ်လောက်လဲဘယ်လောက်လဲ30ပါ30အောင်လုံးချောပဲမဟုတ်လားမအချူချူလေးချူလေးနဲ့ပွင့်ပြပေးမယ်နော်မမသာဖြုတ်ပြီးမှကြည့်မယ်လေအဲ့ဒါတော့ชูรีรีโอขอเลยเนาะแต่เนี่ยผมก็ไม่มาแต่นี่มาได้ขอเลยแหละจ้ะเช็ดเนี่ยไปကွာပေါင်းချမပါပြီးသားနော်ရွှေဘူးနဲ့စိန်ဘူးတော့83သိန်းကျတယ်ဒါလေးကျရင်တိတ်တိတ်ရပါရှင့်ဈာဝတ်လက်စွပ်လीနော်ရွှေနဲ့စိန်နဲ့ကို83သိန်းကျပါတယ်ကြောက်ကလေးကအဲ့ဆို28သိန်းလောက်ပဲကျမယ်နော်နီလာလေးကဟုတ်ဒါလေးကျလို့ရှင့်တိတ်တိတ်ရပါရှင့်တိတ်ရစရာမင်းမေးပေးမယ်နော်ဟုတ်ဟုတ်ကျေးဇူးတော်ရတဲ့ရောင်းနေလိုက်ဟုတ်တယ်ရှော့လို့မရအောင်မဟိုတပွင့်မယ်စစ်ပေးရမှာဟိုတပွင့်မယ်ကျွန်တော်ကြည့်စစ်ပေးမယ်လीเนาะအဲ့လိုနှစ်ပွင့်ကြိုက်လို့ရှိရင်ကျွန်တော်လုပ်ကြည့်ပေးမယ်မဒါဆက်တင်ရောက်ရငါးသိန်းဝင်မှာငါးသိန်းရလို့မိပေးလေမိပေးပါဆိုဒါလေးကြိုက်ရင်ငါးသိန်းတော့ကိုကျိုးလေးတွေជីជីတောက်တောက်လေးချစ်တော်လေးတို့တော်တော်လေးလာချစ်ဆက်လေးဒါလေးနှစ်ပွင့်ကြိုက်ရင်ငါးသိန်းနော်ရှိကလနဲ့နဲ့ဆက်ရှိရှင်နှစ်ပွင့်ကိုရှင်းနဲ့ဆက်ပါမိပင်းနေရောငါသိမိခန်ကြောင့်ဖရီအောင်ရောက်တယ်ငါသိတော့ကြိုက်တယ်လို့ဒါပေးလို့ရှိလို့လေကလကမတ်ဇာလူဝိုင်ချိန်လေးပြောပေးမယ်ရှိကလနဲ့
shit don't say shikala ne the say no ma shikala ba shit the say ao mya ore ma na tain pe lai de sha bu de shikala u the say ao mya ore 6 tain lo we ma 6 tain lo we no ma chi chi li ri mu lo le chain la li a yu sip pa yu sip ba shin 6 tain lo tai chi bi me no the say ao mya ore Sí.
ဆယ်ပေးလိုက်ပါတော်တော်လေးညိတယ်နော်အရှိပေးလိုက်အရှိဘူးပဲပေးလိုက်တာအရှိဘူးပဲပေးလိုက်တာရှင်သိန်း၅၀ပေးလိုက်တာမေးပေးမလားချက်ဒါမေးမအောင်ဟုတ်ပါတယ်၅၀အထက်မှာမေးလို့ရမှာ၅၀အထက်မှာမေးလို့ရမှာဒါတော်တော်လေးညိရင်တော့ချက်တော်လေးလို့သိန်း၅၀အထက်မှာတဲ့ဒီမှာကြည့်လောက်ချက်ချင်းအချက်ဒါကြည့်ပြီးသွားပြီဘယ်လောက်ရမှာလဲชุบบาลุเซ่ขอยาเลียเดี๋ยวเล่าเลยซีอะล่ะ150เนี่ยก็ไม่ไปเปียเนี่ยซีเนี่ยไปเปียเลยซีเนี่ยอกอง150ตรงกระเล่นฉิไม่เอาตัวกระเล่นฉิซีเบเลยฉิเป็นกระเล่นฉิอ่ะตะเต็งซีไว้มั้ยตะเต็งซี34เต็งရှောင်လာနော်တသိစီ34တိတ်အညာတော့ဘေးပီလေးချက်ဒီမလေးတာလေးတော့မဲတယ်ဟောတလာလေးပါရှိလေးဆေးချက်ဒါလည်းမချိုက်ဘူးကဲလာလာလေးရောင်းမယ်ကွာအဲ့တယ်လေးဒီနေ့အများစစ်ပြီးရဲ့ကြောက်ကမကျေတော့ဟာကျမစပင်းနေလေးရံပြီးမရှင်စပင်းနေလေးဒီလေးကြိုင်တကယ်လို့နဲ့တောင်းမယူပါနော်တကယ်လို့နဲ့တောင်းပါရှင်ငါမှုတသေးလေးတွေချပေးမယ်နော်ကလန်50လောက်တက်ကြစ်ခွဲလေးဒီလေးကြိုင်တကယ်လို့နဲ့တောင်းပါရှင်တိခွဲလေးငါးမူလေးတွေပါတယ်ငါးမူလေးတွေချပေးမယ်နော်ချစ်တော်လေးတို့ငါးမူချ2000ဆေးဆိုအရင်မြောက်သွားမှာဆိုလို့လေနော်ဒါလေးမနေ့ကဝယ်လိုက်တာလေးထုတ်ရအောင်ပေးမယ်ဒါလေးချရင်2000ဆေးပါရှစ်တကယ်လို့တန်တန်လေးတွေပဲနော်ချစ်တော်လေးတန်တန်လေးပါရှစ်ဘနဲ့ဖြန့်ပိတ်တယ်နော်မောပိတ်တယ်မော3ရက်နားတယ်ရှစ်လိုက်လေး3ရက်နားပါမယ်ချစ်တော်လေးတို့ရေမောပိတ်မှာဆိုတော့လေနော်တန်တန်လေးတွေဒါလေးချ2000ဆေးပါငါးမူချပေးမယ်ဒီအတန့်နေပဲဟိုအထွားဝယ်ဟိုပါလေကလန်50ကို2000 10တိမ်းကျမယ်နော်ကလန်50 10တိမ်းကျပါမယ်ရှင်အသေးလေးတွေချမှာဒါလေးတွေချတိဟိုငါးမူးလေးတွေချပေးမယ်နော်စစ်တော်လေးဒီမျိုးလေးတိကလန်50ကို2000 10တိမ်းပါနော်စေတိမကလန်50ပါရှင်ကလန်50ဒါလေးစေတိယူပါရှင်ဒါလေးမကြိုက်ဆိုငါထပ်တမျိုးရောင်းပေးမယ်နော်ချစ်တော်လေးဘာမှမသိဆိုကိုပိုင်ကြောင်လေးထုတ်ရောင်းပေးမလို့ပါရှင်ဒါလေးပါဒါလေးပါချစ်တယ်ချစ်ဆက်ဆက်ဆောင်ပါကေဒီလာချိုလေးဒါလေးတတိုင်းနတ်တော်တိုင်းနတ်တော်ပါရောက်ပြီမယ်နော်အဆင်ပြေတဲ့ဟာလေးယူလေးနော်စစ်တော်လေးတို့အာယုံထဲမှာလှတယ်တန်နေထင်တဲ့ဟာလေးယူနော်တက်ကလက်40တက်ကလက်40ဒါလေးတတိုင်းနတ်တော်အော်အထဲမှာခေါ်လေးရှိနေတဲ့အကြောင်းပွင့်ဟာလေးကိုလာရိုက်နေရနော်ဒါလေးက140တိုင်းနတ်တော်မှရှင်ဒါလေးချင်တတိုင်းနတ်တော်ပါဒါလေးချင်ပြောပြီနော်စစ်တော်လေးတို့တဲ့ဗီမင်းချစ်ပြပါလေတိတ်မလာတလာတလီလာတလီတော့မကြက်ပါဘူးမနိုင်ဘူးဒီကတိုင်းပြီးလာလာအဲ့ဒါကြိုက်တယ်အမကြိုက်တယ်တသိန်းစီ34သိန်းအာမကြိုက်ဘူးအလှလေးပြအမတော့ဝင်သွားလေးလေခဲရောင်းရမှာအရှိမတဲ့ဗီမင်းကလေးတော့ဝင်လေးလေးပြီးမမစီဘူးလေးမှာထဲမှာငါပြန်မထုတ်ရှစ်လေးဟာလေအချစ်ကလေးရှစ်သိန်းက8000ကဘယ်ဟာလေးလဲသိန်း1000တော့ချစ်သိန်း1000မှာစိတ်ချဒါလေးတွေဘယ်လောက်လဲမ
င်ကောင်းနော်စပိန်နဲ့စိန်ချုံလေးတွေကဘယ်လောက်လဲစပိန်နဲ့လည်းတရင်ကြီးတန်း5000အောက်ရလာနီးနီးဖတ်ချလိုက်ဖတ်ပြီ3000လောက်တက်ပြီ5000ဖတ်3000ခွဲလောက်ရောဘယ်လောက်ဆိုရလဲကလေးမအပြာတော့ကောဘယ်လောက်လဲချူတယ်ရော是呀嘛哇去呀嘛了嘛过半叫了东家的妈妈哇的啊吹的过了又把路里嘛妈哇擦呀擦呀给你妈你都叫了擦嘛我也没看哎路骗你的都要过了又过了你擦是呀嘛你妈妈叫了东家呗是呀嘛的嘛妈你拿到是呀嘛的教授杨碧玲，为啥教授没碧玲？那单位没那单吗？那单位家里管的吗？同属那单位没吗？没吧？没的哩。家里管的吗？老杨妈妈。家里管的。老杨妈妈。拿当家。拿当家。呀呜妈！出路哩。ချစ်တော်လေးဒီဒါလေးကြီးချင်တကယ်ကိုနှစ်တောင်းခွဲစီယူနော်အပြင်မှာအရေးလေးတွေပဲကြားတယ်ရှင်ချစ်နိုင်လားမတိုင်းမလို့ဟုတ်ပါဘူးမရဘူးဒီမှာလေးတွေတော့ဟုတ်ကဲ့ငါတို့ကအားကဲ့ပါဒီတောင်းခွဲစီကပ်ပါစေတာချူလို့လေနော်အဲ့လိုတုံးဆိုတော့အဆင်မပြေဘူးနော်ချေဆူပါဟုတ်ပါဘူးဒီမှာတော့ဒီမှာတော့ရောင်းရွှေရုံးဝလာတာဒီရွှေရုံးဝနော်အဲ့ဒါရွှေရုံးရွှေရုံးရှိကလားตะเต็งซี้สุยามาหละกาลิจ่าย3000ซี้เนาะเสียมาเสียมาไม่เอาซุเสียยามไปเลยตะกะเล็กกู3000ซี้ได้ไปเบลิตะลายามาอย่าเลย3000ไปละ3000ไปบิละยามาเลยไปเลยละเลยတော့ชิโตลีโรชิโรผิวใจลูชิเวลูยาเนาะ3000ซีไปไล่เดชิ3000ซีไปไล่ปาเด
I'm stuck on page on the thing. Telling me how you get to something agency. Look at my world, change to my thing. Maybe you know, ma. And be a shooting one, I'll be my shooting one. Yeah, daddy, baby, but no. I'm not leaving you, no. I shouldn't want no ma. Kalili, I shouldn't want ma. Okay. Shouldn't want Lily, la, tolly, it's a tolly, do you pay zile, ma, tea. Allow zin? Not found zila. I should look at you. Sarah. Shouldn't want Lily, la, it's a tolly, Kalali, and the name, your ma, or wap your lady, you know? Okay, bye.
三弟有打一针，放松小妹。ကလေးရှောင်မချိန်ပြီးမဲ့တော့မမလာတယ်ကြောင်လေးအရင်လာတယ်မချစ်စရာလေးစော်လေးကိုလာရှိတော့မလေးတွေကကလေးချိန်ပြောပြီးမဲ့တော့မ69မရှိအောင်မတူတဲကလေး69ကလေး69ကလေးပါမမရေ69မရှိ5000ဆိုသိန်း30ကျော်ပဲကြမှာနော်မရှင်မမ69ကလပ်ပချစ်တဲ့တရား
不多了啦喏，他谁老命啊？等臭水要来哦，臭来，谁不在？好，今天来呀，这下东西老总没被买，那是道理的。再个，离个了那谁，那不用离那谁，那不用离个了那谁吧是。Napa yang uli kalian nasi pas? Penelia dah ikhlas sepetar eh resile ini. Siapa kalau jualai pino? Senarai tahu saya awak cakap nasi, tapi saya sakit minyak. Ikhlas sepetar tu kai bu. Ikhlas sepetar makai tu. Nalai dia tahu saya langsung mimpi mesin. Cakap sih lebih masuk cecah mila yang. Aci bapa. Ya. Ya lah. Agak nampung sih tu tinggi yang mimpi. Mama tu tinggi so yang mimpi. Ya, nampung sih suka nampung so yang mimpi.妈妈，家里这等于是杨妹妹。你好，我让你回来陪你。你来了。好，家里的呀，妈妈这等于嘛杨妈，妈家人可能当天来路呀的嘛，以前来路，不管你嘛，学生娃的，我真的呀让你娃里路都不用，这跟了快别些了嘛，都得回来了，都这跟了快了。东北那个辣椒龙包，你困难些，东北会呀喏。好，大林妈，这困难当老会了呀喏，妈妈，这太阳没了，困难当老天哪的嘛。